ဆာလံချံအခန်းကြီး33အငယ်1မှ5ဖြောင့်မတ်သောသူတို့သာဝရဘုရားကိုအမိပြု၍ရွှင်လန်းစွာတည်ခြင်းဆိုကြလော့ထောမနာပြုခြင်းအချင်းသည်သဘောဖြောင့်သောသူတို့နှင့်ထိုက်တန်လျှောက်ပတ်ပေ၏ဆောင်းတည်၍သာဝရဘုရားကိုချီးမွမ်းကြလော့ကျိုးဆယ်ပင်ရှိသောဒုရိယာနှင့်ထောမနာတည်ခြင်းဆိုကြလော့ရှိတော်၌အသက်သောတည်ခြင်းကိုဆိုကြလော့တဘိုးမှုခြင်းနှင့်တကွာတာယာစွာတည်ကြလော့အကြောင်းမူကားသာဝရဘုရား၏နှုတ်ကပတ်တော်သည်ဖြောင့်မတ်ပေ၏စင်တော်မူသမျှသောအမှုတို့သည်လည်းတစ္ဆာတရားနှင့်ညီကြ၏ဖြောင့်မတ်စွာကျင့်ခြင်းနှင့်တရားသဖြင့်စီရင်ခြင်းကိုနှစ်သက်တော်မူ၏ပထဝီမြေကြီးသည်သာဝရဘုရား၏ကျေးဇူးတော်နှင့်ပြည့်ဝလျက်ရှိ၏အငယ်6မှ9သာဝရဘုရား၏နှုတ်ကပတ်တော်အားဖြင့်မိုးကောင်းကင်ကို၎င်းနှုတ်တော်အသက်အားဖြင့်မိုးကောင်းကင်စာများကို၎င်းဖန်ဆင်းတော်မူ၏။သမုတ်တရားရေကိုစုပုံစုဝေးစေတော်မူ၏။နည်းနည်းသောသမုတ်တရားကိုလည်းလုံခြုံရန်အရတ်တို့၌တူထားတော်မူ၏။ထာဝရဘုရားကိုမြေကြီးတစ်ပြင်လုံးကြောက်ရွံ့စေ။လောကီနိုင်ငံသားအပေါင်းတို့သည်ယူသည်လေးမြတ်ကြစေ။အကြောင်းမူကားထာဝရဘုရားမွဲ့ဆူ၍မွဲ့ဆူတော်မူသည့်အတိုင်းဖြစ်၏။အမိန်တော်ရှိ၍မိန်တော်မူသည့်အတိုင်းတည်လျက်နေ၏အငယ်30မှ36သာဝရဖျားသည်တပန်းမျိုးသားတို့၏တိုင်ပင်ခြင်းကိုပယ်တော်မူ၏လူစုတို့၏ကြံစီခြင်းကိုလည်းဖျက်ဆီးတော်မူ၏သာဝရဖျား၏ပြတ်ထန်းတော်မူခြင်းသည်ကာလအနန္တနှင့်ဆိုင်၍စိတ်နှလုံးတော်၏အကြံစီတို့သည်တန်းစဉ်မြေးဆက်အဆုံးတိုင်အောင်တည်ကြလိမ့်မည်သာဝရဘုရားသည်အကျဉ်မျိုး၏ဘုရားဖြစ်၍အကျဉ်လူစုကိုမိမိအမွေဥစ္စာဖို့ရွေးကောက်တော်မူ၏ထိုအမျိုးနှင့်ထိုလူစုသည်မင်္ဂလာရှိ၏သာဝရဘုရားသည်ကောင်းကင်ဘုံကကြီးရှု၍လူသားအပေါင်းတို့ကိုမြင်တော်မူ၏ချင်းဝတ်တော်မူရာအရက်ကကြီးရှု၍မြေကြီးပေါ်မှနေသောတရဝအပေါင်းတို့ကိုမှတ်တော်မူ၏သူတို့၏စိတ်နှလုံးရှိသမျှတို့ကိုဖန်ဆင်း၍သူတို့ရှင်းသမျှသောအကျင့်တို့ကိုလည်းဆင်ခြင်တော်မူ၏ရှင်မြင်းမိဒီကများစွာသောအလုံးရင်းအားဖြင့်ချမ်းသာမယသူရဲသည်လည်းခွန်အားကြီးသောအားဖြင့်ကယ်လွတ်ခြင်းသို့မရောက်အငယ်18မှ22မြင်းတော်လည်းဘေးလွတ်ခြင်းမှုကိုမတတ်နိုင်ကြီးစွာသောခွန်အားပလန့်ဖြင့်မကေမယူနိုင်သာဝရဘုရားကိုကြောက်ရွံ့သောသူတို့နှင့်ဂိယနာတော်ကိုခိုလုံသောသူတို့သည်တေဘေးနှင့်ကင်းလွတ်မီအကြောင်းအစာခေါင်းမသည့်ကာလ၌အသက်ရှင်မီအကြောင်းသူတို့ကိုချီးရှုလျက်ရှိတော်မူ၏ငါတို့၏ဝိညာဉ်သည်သာဝရဘုရားကိုမျှော်လင့်လျက်နေ၏ထိုဘုရားသည်ငါတို့ကိုမဆသောသူ၊ကွယ်ကာသောသူဖြစ်တော်မူ၏တန်ရှင်သောနာမတော်ကိုခိုလုံသောကြောင့်ငါတို့သည်သာဝရဘုရား၌ဝမ်းမြောက်ခြင်းရှိကြ၏။အိုသာဝရဘုရားအကျွန်ုပ်တို့သည်ကိုရော့ကိုကူးစားသည်နှင့်အညီကျွန်ုပ်တို့အပေါ်မှာဂိယနာတော်တက်ရောက်ပါစေသော။